အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း1ရဲ့ lesson-20 ပဲဖြစ်ပါတယ်ဆရာတို့ worksheet 2ကိုရောက်ပါပြီပုဒ်စာနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်1မှာဆိုရင်အောက်ပါ irrational ကိန်းများကိုကိန်းစစ်မြင်းပေါ်တွင်ဖော်ပြပါလို့ပြောထားပါတယ်irrational ကိန်းတွေကိုကိန်းစစ်မြင်းပေါ်တွင်ဖော်ပြတဲ့အခါမှာဆရာကတော့အဆင့်30နဲ့တွက်ပါတယ်ပထမအဆင့်နှစ်ထပ်ကိန်းတိနီးကိုအသုံးပြု၍ပေါင်းခြင်းနှင့်စာခွဲကိန်းခွဲပါမယ်ပေးထားသောတန်ဖိုးသည် root မှာ root ကိုခွဲတဲ့အခါမှာဆရာတို့9 plus 1နဲ့ခွဲပါတယ်9ဒီဆရာတို့က3 square ပါလက္ခဏာက plus ပါ1ဒီ1 square ပဲဖြစ်ပါတယ်အဆင့်1ပြီးသွားပါပြီအဆင့်2ပုံဆွဲပြီးတော့ဖြည့်ရှင်းပါမယ်ပေးထားသောတန်ဖိုးသည်ဆရာတို့ root မှာအပေါင်းကိန်းဖြစ်သည့်အတွက်ကိန်းစစ်မြင်းရဲ့လက်ရဘက်ကိုသွားရပါမယ်တနည်းအားဖြင့်ပြောမယ်ဆိုရင်အပေါင်းဘက်ကိုဆွဲပေးရမှာပဲဖြစ်ပါတယ်မူလမှတ်ကိုဆရာ O လို့ပေးလိုက်ပါမယ် O ကနေအပေါင်းဘက်ကိုဘယ်နှယူနစ်သွားမလဲဆိုရင်ဆရာတို့3ယူနစ်သွားပါမယ်အလျား3ယူနစ်သွားပါမယ်1ယူနစ်2ယူနစ်3ယူနစ်ပါ3ရဲ့နေရာမှာဆရာအမှတ် A လို့ပေးလိုက်ပါမယ်အဲ့ဒီအမှတ် A ကနေအပေါ်ကိုဆရာတို့ down လိုက်1ယူနစ်ထောင်ပါပဲဖြစ်ပါတယ်down လိုက်ဆရာတို့1ယူနစ်ထောင်ပြီးပါပြီထိုအမှတ်ကိုဆရာကအမှတ် B လို့ပေးလိုက်ပါမယ်O နှင့် B ကိုဆက်သွယ်လိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့တောင်းမှန်တတိကံကိုရရှိမှာပဲဖြစ်ပါတယ်ထိုတောင်းမှန်တတိကံမှ OB တန်ဖိုးကိုသိမယ်ဆိုရင်ပေးထားသော irrational ကိန်းကိုကိန်းစစ်မြင်းပေါ်မှာနေရာချပြီးသားဖြစ်သွားပါပြီအဆင့်1ပြီးသွားရင်ဆရာတို့အဆင့်3မှာပိုက်တာဂိုရက်သီအိုရမ်ကိုအသုံးပြုပြီးတော့တောင်းမှန်ကံအနာဤတန်ဖိုးကိုရှာပေးမှာပဲဖြစ်ပါတယ်ထို့ကြောင့်တောင်းမှန်တတိကံ OAB တွင်ပိုက်တာဂိုရက်သီအိုရမ်ရတောင်းမှန်ကန်အနာနှစ်ထပ်သည်ကြံနာနှစ်ထပ်ပေါင်းခြင်းနဲ့ညီမျှပါတယ် OB square equal OA square plus AB square ပဲဖြစ်ပါတယ် OA တန်ဖိုးသည်3 unit ပါထို့ကြောင့်3 square ပဲဖြစ်ပါတယ်လက္ခဏာက plus ပါ AB တန်ဖိုးသည်1ပါထို့ကြောင့်1 square ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်10ပဲဖြစ်ပါတယ် OB တန်ဖိုးကိုရှာပေးမှဖြစ်သည့်အတွက် square သည်ညီမျှခြင်းရဲ့တစ်ပတ်ကိုရောက်ရင် square root ပဲဖြစ်ပါတယ်ထို့ကြောင့်OB equal root 10ပဲဖြစ်ပါတယ်ရရှိလာသော OB တန်ဖိုးသည် root 10မှာ OBE အချင်းဝက်တိုင်းစက်ဝန်းပိုင်းငယ်လေးပိုင်းဖြတ်မယ်ဆိုရင် irrational ကိန်းကိုကိန်းစစ်မြင်းပေါ်မှာနေရာချပြီးသားဖြစ်သွားပါပြီထို့ကြောင့် OB အချင်းဝက်တိုင်းစက်ဝန်းပိုင်းငယ်လေးဆရာတို့ပိုင်းဖြတ်လိုက်ပါပြီဖြတ်မှတ်ကိုဆရာတို့ P လို့ပေးလိုက်ပါမယ်ထိုအခါ OBE အချင်းဝက်နဲ့OPE အချင်းဝက်သည်ညီမျှမှုရှိပါတယ်ထို့ကြောင့်ဆရာတို့စာလေးတစ်ချောင်းရေးလိုက်ပါတယ် OB equal OB ဖြစ်အောင်ပြုလုပ်သည်ထိုအခါမှာယခုပြသထားသောအမှတ် B သည် irrational ကိန်း root 10ကိုဖော်ပြသောအမှတ်ဖြစ်ပါတယ်ထို့ကြောင့် P သည် irrational ကိန်း root 10ကိုဖော်ပြသောအမှတ်ဖြစ်သည်လို့ရေးပေးလိုက်ရင်ဆရာတို့လိုချင်တဲ့တန်ဖိုးကိုရရှိသွားပါပြီယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ